ဟုတ်ပြီအဲ့တော့ကျွန်တော်တို့လက်ရှိကျွန်တော်တို့2023မှာကျွန်တော်တို့တုံးကြည့်ပြီးတော့ဒီ2024ရောက်ပြီဆိုရင်ဒီ iPhone Pro HD တုံးသင်သေးလားပြီးတော့ဘယ်လိုလူမျိုးတွေတင်တော်လဲဆိုတဲ့အကြောင်းအရကျွန်တော်ပြပြပေးမှာပေါ့နော်ဟုတ်ပြီအရှင်ကတော့လက်ရှိချိန်မှာကျွန်တော် iOS 16မှာရင်ကျွန်တော်တို့ရကြံဝါကြီးပေါ့နော် update ကြီးထပ်ပြီးတော့မရတော့ပါဘူးအဲ့တော့ပထမအဦးဆုံးကျွန်တော်တို့ဒီ iPhone တွေကျွန်တော်တို့လက်ရှိဈေးကွက်ထဲမှာပေါ့နော် second hand ဈေးကွက်ထဲမှာရောင်းနေတော့ offline ပေါ့နော်အားလုံးအကောင်းနေဆိုရင်ကျွန်တော်တို့ဒီ6ဈေးခွဲဝင်ချင်တော့ရောင်းနေရတွေ့ရတယ်ချို့ကြတော့ကျွန်တော် face ID ပေါ့နော် face ID မရတဲ့ဟာတွေကိုဆိုရင်ကျွန်တော်တို့5ဈေးအောက်နော်4ဈေးဝင်ချင်တော့ねရောင်းနေရရှိတယ်ပြီးတော့ဒီ bypass ဆိုတဲ့ဈေး bypass ဆိုတဲ့ဟာတွေလည်းရောင်းနေကြရှိတာပေါ့နော်အဲ့လိုမျိုးဟာတွေမျိုးရှိတာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီလက်ရှိကျွန်တော်တော့ကြည်ရတော့ကတော့ဒီဖုန်းကကျွန်တော်တို့ဒီဆိုရှယ်မီဒီယာတွေတုံးမယ်တချင်းတွေနားထောင်မယ်တော့တပ်ပုံတွေပါရိုက်မယ်ဆိုရင်တော့အဆင်ပြေတယ်လုံးဝဘာမှပြောစရာမရှိဘူးပြီးတော့ကင်မရာဆိုရင်လည်းကျွန်တော်တို့ဒီပေါ့နော်ဒီပေါ့ထရိတ်နဲ့ပတ်သက်တဲ့ကျွန်တော်တို့ဒီပေါ့နော်ဒီစတော့နော်ညာတွေကိုကျွန်တော်တို့ဒီပေါ့ထရိတ်နဲ့ရိုက်တာတွေပါတယ်သူ့ရဲ့ detail တွေပါညာပြီးတော့ color ရုပ်ထွက်တွေပါဆိုလည်းကျွန်တော်တို့တုံးရတာစော်တော်လေးကိုအဆင်ပြေသေးတယ်ဒါဆိုရင်သူ့ရဲ့ main camera ရိုက်တာဒါကတော့ 2+ နော်ကင်မရာနဲ့ရိုက်ကြည့်တာအဲ့တော့ဒီကောင်းနေဆိုလဲကျွန်တော်တို့ဒီသူ့ရဲ့နော် photo quality တွေပါညာဆိုလဲတော်တော်လေးကိုအဆင်ပြေတယ်တွေ့ရတယ်ပြီးတော့ကျွန်တော်တို့ရဲ့ဒီလူပုံစံလေးပေါ့နော်လူပုံစံလေးကျွန်တော်ရိုက်မယ်ဆိုရင်လည်းသူ့ရဲ့ portrait ပုံစံလေးထားပေါ့နော်သူ့ရဲ့ဒီ iPhone Pro H ရဲ့ဒီ photo quality ဆိုတဲ့ဟာလည်းတော်တော်လေးကိုကောင်းနေသေးတယ်ပေါ့နော်ပြီးတော့နောက်2024မှာကိုင်းမယ်ဆိုရင်လည်းတော်တော်လေးကိုအဆင်ပြေတယ်ပြီးတော့ညဘက်ဒီမှာကျွန်တော်ရိုက်တဲ့ပုံလေးဆိုလေဒီ flash light ပေါ့နော်ဒီ flash ကိုဖွင့်ပြီးတော့ရိုက်တဲ့နေရာကြီးမှာလေတော်တော်လေးကိုအဆင်ပြေရုပ်ထွက်တွေပါလေဆိုလေကောင်းတယ်ဒါဆိုလေကျွန်တော်တို့ရိုးတယ်ညဘက်အချိန်မှာသူ့ရဲ့ main camera ရိုက်ထားတဲ့ပုံစံမျိုးပေါ့နော်အဲ့တော့လေရုပ်ထွက်တွေပါလေအဆင်ပြေတယ်ပေါ့နော်ဘာမှကျွန်တော်တို့ပြောစရာမရှိဘူးဒီ camera အနေထားရေပညာတော့တော်တော်လေးကိုအဆင်ပြေတယ်ပြီးတော့ညဘက်ပေါ့နော်ကျွန်တော်တို့ရိုက်ကြည့်တဲ့အနေထားမျိုးမှာဆိုရင်လေတော်တော်လေးကိုဒီနိုင်မှုတွေပါဆိုတော့ကောင်းတာပေါ့เนาะအဲ့တော့ဒီကင်မရာအနေထားနဲ့ပတ်သက်ပြီးတော့လေကျွန်တော်2024ရောက်ပြီဆိုရင်တော့မှာဒီ iPhone Pro HD 8+ ဒီပေါ့เนาะအဲ့တော့သုံးရတာအဆင်ပြေနိုင်သေးတယ်ကင်မရာကတော့ဘာမှပြောစရာမရှိဘူး Safari ပါဆွဲမယ်ပညာဆိုလေတော်တော်လေးအဆင်ပြေတဲ့အထိမှာပါတယ်ဒီချားဖုန်းတွေပေါ့เนาะဘလောက်ကောင်းပါလဲဆိုတော့ဖုန်းတွေနဲ့ရှင်းနေဆိုရင်တော့မှာဒီ iPhone Pro HD 8+ ဒီကသူ့ရဲ့ natural အတိုင်းဟောပါပေါ့เนาะပုံတွေကကြပြီးတော့ quality ကလည်းတော်တော်လေးကောင်းတယ်အဲ့တော့ဒီကင်မရာအသားပေးပြီးတော့ဗောနော်ဝယ်ခြင်းတဲ့လူတွေဆိုရင်အဆင်ပြေနိုင်သေးတယ်ပြီးတော့ကျွန်တော်တို့ဒီ social media တွေဗောနော်ကျွန်တော် social media တွေတုံးမယ်တော့ gain တွေအဆောက်မယ်ဆိုရင်တော့ဒီဖုန်းဝယ်မယ်ဒီ8เนาะအနည်းဆုံး8နဲ့ဒီ Chrome HD ဝယ်မယ်ဆိုရင်တော့ဒီ social media တုံးမဲ့လူတွေပဲကျွန်တော် recommend ပေးတယ်ဥပမာကျွန်တော်က YouTube လောက်ပဲကြည့်မယ်နော်ကျွန်တော်တို့ဒီ Facebook လို့ Telegram လို့ပေါ့ရုပ်ရှင်တွေပါလေတော့ပဲကြည့်မယ်ဆိုရင်တော့အဆင်ပြေနိုင်သေးတယ်ဒါမှမဟုတ်ဘယ်နဲ့ကျွန်တော်တို့ game တွေပါလေဆော့မယ်ဆိုရင်တော့ကျွန်တော် recommend မပေးတော့ပါဘူး2023မှာဖြစ်စီ2024မှာဖြစ်စီမဝယ်သင့်တော့တဲ့အထက်မှာပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ game တွေဆော့ကြည့်လိုက်တဲ့အခါမှာကျွန်တော်တို့ heat တက်တာတွေ့ရတယ်ပြီးတော့ battery တွေအရင် weak ဖြစ်တယ်ပေါ့နော်အဲ့တော့ဒီကိုကနော်ဒီဝယ်မယ်ဆိုရင်တော့ကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်ဒီ social media ကိုပဲကျွန်တော်ကောင်းကောင်းမွန်မွန်သုံးကျင်တယ်ကင်မရာ brand ဘိုင်းကိုလည်းကျွန်တော်ကောင်းကောင်းမွန်မွန်သုံးကျင်တယ်ဆိုရင်တော့အဆင်ပြေနိုင်သေးတယ် gain တွေကိုကျွန်တော်အသေးစားဆော့မယ်ကောင်းကောင်းမွန်ဆော့မယ်ဆိုရင်တော့ကျွန်တော်တို့ဒီ heat ပြီးတော့လက်ရှိတော်တော်လေးကိုတက်တယ်ပေါ့နော်ပြီးတော့ iOS 16မှာကကျွန်တော်သုံးကြည့်ရဆိုတော့လက်ရှိဒီ Chrome H ကိုကျွန်တော်သုံးကြည့်ရ software တွေပါလေပေါ့နော် 16 နဲ့ကတော့သူနဲ့တော့ live ဖတ်သေးတယ်ဆိုတော့လေးရပါညာတော့ကျွန်တော်မတွေ့ခဲ့ရဘူးကျွန်တော် 8+ တို့ပါတော့ねဒီသူဒီပေါ့เนาะရှင်းပြီးတော့ကြည့်တစ်ခါကြာရင်ဘာဖြစ်လဲဆိုတော့တစ်ခါကြာရင်အရင်3နာရီများလာအရင်ခိုင်းနာရီများလာပြီပေါ့เนาะအခုမှ switch ကြီးပါကျွန်တော်ကဟိုကအလုတ်3-4ခုလောက်ကိုကျွန်တော်တို့ဒီအလုတ်3-4ခုလောက်ပေါ့เนาะဒီဖုန်းလေးကိုကျွန်တော်တို့အဝင်ထွက်တွေကျွန်တော်တို့ခိုင်းမယ်ဆိုရင်ဒီ switch ကြီးပြောတော့ဟိုဘက်အဝင်ထွက်တွေအရင်များပြီဆိုရင်တော့နည်းနည်းလေးဟန်းချင်ကြလို့လို့ဖြစ်တာတော့ရှိရဲ့အားလေးကတော့ကျွန်တော်တို့ဒီလက်ရှိ iOS 16မှာပေါ့เนาะဖြစ်နေတဲ့ဟာပေါ့เนาะသူကလည်းဘာမှလည်းဖာရှင်ရတဲ့နောက်ပိုင်းကထပ်မြင့်စီဖြန့်မြင့်လို့ရမှာမဟုတ်တော့ဘူးနော်အဲ့တော့ပြဿနာမရှိဘူးအဲ့တော့ဒီဖာရှင်နဲ့ပတ်သက်ပြီးဆိုရင်တခါကျရင်အရန်၃နာများလာပြီနော် gain ဆော့ကြည့်တာပါညာဆိုရင်အရန်နည်းနည်းလေးလေးတယ်ဘူးနော်လေးလေးလေးလာတယ်လို့ခံစားရတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာ YouTube တွေပါကျွန်တော်တို့ဝင်ကြည့်တာလို့ပေါ့နော်ဒီ social media တွေပါကျွန်တော်သုံးတာတော့ပါလို့ဆိုတော့ဒီသုံးကြည့်ရတော့တော်တော်လေးအဆင်ပြေတယ်သူ့ရဲ့ touch ပိုင်းတွေပေါ့နော်သူကဝင်ထွက်ပိုင်းတွေကျွန်တော်သုံးတာပါညာစမဂလာကတော့သုံးကြည့်ရတော့တော်တော်လေးအဆင်ပြေတယ်အဲ့တော့ဒီက
ီ2024ရောက်ပြီဆိုရင်တော့ဗောနော်ကျွန်တော်တို့ဒီ Crow H နဲ့ Applet တွေကိုဝယ်မယ်ဆိုရင်တော့ကျွန်တော်တို့ဒီ social media ကိုကောင်းကောင်းသုံးချင်တယ်ဒီ camera ကိုကောင်းကောင်းလေးသုံးချင်တယ်ဆိုပြီးတော့ကျွန်တော်တို့ဗောနော်အဲ့လိုမျိုးလိုချင်တဲ့လူတွေလောက်ပဲဒီ Crow H ကိုဝယ်တင်တော့လေဗောနော်ဒါကတော့ gain တွေပါအရင်ဆော့တဲ့လူဆိုရင်တော့ဒီဖုန်းကို recommend ပေးဘာကြောင့်လဲဆိုတော့ hip တက်တယ်ပြီးတော့အဲဂိမ်းတွေပါဆော့တဲ့ခါကျရင်အဝင်ထွက်တွေမှာနည်းနည်းလေးနှေးလာပြီပေါ့နော်။ဘာကြောင့်လဲဆိုတော့ဒီသူ့ရဲ့ CPU ကလည်းကျွန်တော်တို့အဲနှိမ့်နေပြီလို့ပြောလို့ရတာပေါ့နော်။အားကြောင့်မို့လို့လည်းကျွန်တော်တို့ iOS စက်ခွန်ကိုသူကတင်ခွင့်မပေးတော့တာပေါ့နော်။ဟုတ်ပြီအဲ့တော့ဒီနေ့ပြောချင်တဲ့အကြောင်းကတော့ကျွန်တော်တို့2024ရောက်ပြီဆိုရင်တော့ဒီ iPhone Crow HD ကိုသုံးဖို့ရည်ရွယ်နေတယ်ဆိုရင်တော့ဒီ social media ကိုသုံးချင်တဲ့လူတွေလောက်ကိုပဲကျွန်တော် recommend ပေးပါတယ်။ကျန်တဲ့ဒီဂိမ်းပိုင်းတွေပေါ်မှာဆော့လို့မရဘူးလားဆိုတော့ဆော့လို့ရတယ်။ဒါပေမဲ့ကိုကတော့ဒီအဲကောင်နဲ့ပတ်သက်တဲ့ဘာလို့လဲ။အေးရနေရာတွေမှာသုံးမယ်ဆိုရင်တော့အဆင်ပြေတယ်။ဒါမှမဟုတ်ねကိုကဟိုမှာနေရာမရွေးကျွန်တော်ဖုန်းကင်ပြီးတော့ကျွန်တော်ဆော့မဲ့လူတွေကြွဆိုရင်တော့အဆင်မပြေဘူး။ဘာကြောင့်လဲဆိုတော့တော်တော်လေးကိုဟီတက်တယ်။နည်းလေးကိုပူတယ်ပြီးတော့တက်ရှည်ပိုင်းနေရာမှာထောက်တယ်ပြဿနာလေးကြီးဒီဂိမ်းနဲ့ပတ်သက်ပြီးတော့ဆော့မယ်ဆိုရင်တော့ performance အရင်သုံးရတဲ့အတွက်သိမနိုင်ချင်လို့ဖြစ်တာပေါ့နော်။ပြီးတော့သူ့ရဲ့တက်တန်းရတယ်ထွက်ထားရတယ်ကြာပြီဆိုတော့အဲ့လိုမျိုးရှိတယ်။အဲ့တော့2024ရောက်ပြီဆိုရင်အနေဆုံးကျွန်တော်တို့ဖုန်းပေါ့နော်မဖြစ်မနေကိုင်းမယ်ဆိုရင်တော့ Crow H နဲ့ Applet ကိုတော့ကျွန်တော်ဒီညွှန်ပါတယ်ဒါပေမဲ့သူတက်နေတဲ့ model ရတော့မကိုင်းတဲ့သင်တော့တဲ့အထက်မှာပါတာဘာကြောင့်လဲဆိုတော့နောက်ပိုင်းဒီ application တွေပါညာတုံးနေဆိုရင်တော့မှ support မလုပ်တော့တာတော့ Facebook တွေပါတုံးရတာဆင်မပြေရတော့ပါလို့ဖြစ်လာနိုင်တယ်ဟုတ်ပြီအဲ့တော့ဒီ Crow H ကိုကျွန်တော်2024မှာကျွန်တော်တို့တုံးမယ်ဆိုရင်ကျွန်တော်ပြောခဲ့တဲ့အတိုင်းပဲဒီ social media တွေတုံးမဲ့တူတွေဆိုရင်တော့အဆင်ပြေနိုင်တဲ့ game တွေပါဆော့မယ်ဆိုရင်တော့ဒီဖုန်းကိုမစင်စားနဲ့ပေါ့နော်ချာအရာဒီစင်စားပေါ့နော်လက်ရှိကျွန်တော်2023မှာတော့ offline တွေကိုပေါက်နေတဲ့ပုံစံရတော့ကျွန်တော် CC pocket offline ဆိုရင်65ဝင်းကျင်တော့ကတော့သူ့ရဲ့ပုံမှန်ဈေးပဲပေါ့နော်ချိုးကြတော့လေကိုကြိုက်တဲ့ဈေးနဲ့ရှောက်ရောင်းနေကြတာပေါ့နော်အဲ့ဒါမျိုးပဲကျွန်တော် face pay တွေနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောချင်တာကလည်းဒီဒီ face pay တွေပေါ့နော်အဲ့ဒီဟာရဲ့ကျွန်တော်လိုက်တုံးကြည့်ရပြီးတော့ buy back ဆိုတဲ့ဟာလည်းရှိနေရပေါ့နော် buy back ဆိုတဲ့ဟာကတော့ကျွန်တော်တမျိုးချက်ပြောပြမယ်ဆိုရင်တော့ဒီ iCloud ကြာနေတဲ့အလုံးလေးပေါ့နော်ဒါပေမဲ့အဲ့ကောင်တွေလည်းတုံးရတာဘာညာပြဿနာမရှိဘူးအကုန်လုံး official တိုင်းပဲတုံးရတာပေါ့နော်သူတို့ဆောင်းဆောင်းလေးတွေဆောင်းချင်ပြီးတော့တုံးမယ်ဆိုရင်အဆင်ပြေတယ်ဘာမှပြဿနာမရှိဘူးအဲ့တော့ဒီ U နန်းပေါ့နော်ကင်မရာရိုက်မယ်ဘာညာဆိုရင်တော့လုံးဝအဆင်ပြေသေးတယ်2023မှာလည်းအဆင်ပြေတယ်ကျွန်တော် 2024 ရောက်ပြီဆိုရင်လည်းတော်တော်လေးကိုအဆင်ပြေပြင်းနေသုံးလို့ရတဲ့ဖုန်းနဲ့မှာကျွန်တော်ဒီ iPhone Crow H ကပါပါသေးတယ်ဒါပေမဲ့ gain ပြောမစုံနေပေါ့နော် gain တော့မစုံနဲ့ကျန်တဲ့ဟာကြီးကတော့လုံးဝ powerful ဖြစ်နိုင်သေးတယ်ပြီးတော့သူ့ရဲ့ဒီ CPU ကကျွန်တော်တို့ A12 ပေါ့နော် A12 CPU ပေါ့နော်အခုကတော့16လောက်တိချောက်နေပြီဆိုတော့ CPU 5ဆလောက်တော်တော်ကွာနေပြီဒါပေမဲ့ CPU เนาะအမြင့်ဆုံးကျွန်တော်တို့အခု15ပေါ့နော် 15 နဲ့ကွာမယ်ဆိုရင်တော့မှသူ့ရဲ့ CPU က50လောက်နှိမ့်နေပြီဒါပေမဲ့တော်တော်လေးပါဝါဖူးဖြစ်တယ်ကျန်တဲ့နေရာမှာလာဒီဂိမ်းပိုင်းမှာလာအဆင်ပြေတာကျန်တဲ့သုံးမဲ့အပိုင်းမှာအဆင်ပြေတယ်ဗျနော်ဟုတ်ပြီအဲ့တော့ကျွန်တော် recommend ပေးရတော့ကျွန်တော်တို့2024မှာကျွန်တော်တို့ဒီ iPhone Crow HD Applet တွေကိုဝယ်မယ်ဆိုရင်တော့ကျွန်တော်တို့နော် social media သုံးမဲ့လူတွေကျွန်တော်ပြောခဲ့တဲ့အတိုင်းပဲကျွန်တော်ဖုန်းလိုပဲသုံးမဲ့ဆိုတဲ့လူတွေတို့ကတော့အဆင်ပြေတယ်အရင်ဂိမ်းတွေပါဆော့မဲ့ Facebook ကိုတင်ဒီကုန်သုံးတာပါညာဆိုလဲပြန်လာပြီအဆင်ပြေတယ်နော်ဖုန်းလိုမသုံးမနဲ့အရင်ဆွတ်ဆွတ်ပြီးတော့ platform တွေပါထိုးပြီးတော့အရန်ခိုင်းပြီးတော့တုံးမယ်ဆိုရင်တော့ဒီ heavy weight ကြီးကတော့အဆင်ပြေဘူးเนาะကိုကတမျိုးကြပုံမှန်ဒီအလှကင်တာဖြစ်စီနောက်ဖိုတိုရိုက်တော့တော့ရှာရှာရုံရောက်ကျွန်တော်တို့ဒီ social media တုံးအောင်လောက်ကတော့တော်တော်လေးကိုကောင်းပါတယ်အဲ့တော့2024ရောက်ပြီဆိုလည်းဒီဖုန်းကတော်တော်လေးကိုအဆင်ပြေတယ်အဲ့တော့အားလုံးအဆင်ပြေကြမယ်လို့ကျွန်တော်ထင်ပါတယ် subscribe မလုပ်သေးဘူးဆိုရင်ကျွန်တော် channel လေးကိုလည်း subscribe လေးလုပ်ပြီးသွားကြပါကျွန်တော် channel ကနေပြီးတော့တစ်ခုမတစ်ခုအကျိုးပေးလို့ထင်တယ်ဆိုရင် VPN လေးခံပြီးတော့လည်းတက်လာတဲ့ channel လေးကိုလည်းကြည့်ပေးကြပါအဲ့တော့ကျွန်တော် channel ကနေပြီးတော့အဓိကတင်ဆက်တဲ့အကြောင်းအရာကတော့ကျွန်တော်ဒီကျွန်တော်ရဲ့အတွေ့အကြုံတွေကိုကျွန်တော် share ရဲလုပ်ပေးတဲ့အကြောင်းအရာနဲ့ key top blog တွေကိုအမြဲတက်ဆက်ပေးနေတဲ့ channel family channel ဖြစ်ပါတယ်အဲ့တော့အားလုံးအဆင်ပြေကြပါလေ subscribe လုပ်သေးတယ်ဆိုရင် subscribe လေးလုပ်ပေးကြပါကျေးဇူးများကြီးတင်ပါတယ်